سورہ اسراء کو پسند آ لائیں گے. وہ سورہ کہف ثابت ہے. سورہ کہف کا مکی سورہ کے تھے آیت و بنتیات سے ایسی ہے وہ گماؤں سے نبائی پاس ہے کہف کے عریب ہے کہ اومی نائے گاؤں نائے گاؤں گو گئے گا نائے گو گو دورا ہے اصحاب کہف سورہ کا اومی نائے گاؤں گا وہیا کھو آؤں گے رہے پوکو جی کو لو جائے گی رہے اومی نائے گاؤں گا وہیا کھو آؤں گے پوکو جی کے چاہوں پارے گا جو بھی سورہ کو سورہ کل کہف اومی نائے گا گانا سنگا ہمیں بیدا جی گی یہودی جی کا میر ہے نام ہو یہودی جی کا ایک انگار ہے جب ہوا مشرک جی کا نبی کو میر ہے آمیر ہے سنو اللہ کے نبی کو نہیں کو تو انہیں پتہ بھی نہیں کما نو کو تو انہوں نے یعنی پتہ بھی نمت کا روح سرا پارے ہے وہی ہیں سرا پارے ہے نمت کا اصحابی کہاں کا بلو نہیں ہے نمت تو کا ذل کر نائی ملے گے اچھاؤں گے میر ہے اچھاؤں یا تو انہوں نے پتہ بھی میر ہے اللہ شکر اللہ کے رسول میر ہے اللہ کما نو کا آتھی بھی ہے رسول ہمیں پھر لائے میں نے پھر تمہارا بابا جو لائے ہوگا انشاء اللہ صلی اللہ علیہ وسلم مٹونا ہوں میکو ناٹا ہوں نے تو انہوں لو ناٹا ہوں لگوار ملے کے لائے ہوں تو نو نہیں لائے ہوں میں امیر ہے تمہارا ہوں اکھی مسیح بھی نو نہیں لائے ہوں نو نہیں لائے ہوں تمہارا انشاء اللہ تو انہوں لوگا میں نہیں ہے تمہارا ہوں کہ انشاء اللہ تو انہوں میں جینا تھا امت بھو اللہ تعالی ہوں تھا تو ہر کو تنگیز آپ کو جینا اے رو سنگائے لو چاروارے چاروارے کم اللہ بگانی وہی چارا رہے وَلَا تَقُوا لَنَّا لِشَاءٍ إِنِّي فَاعِلٌ ذَلِكَ غَدًا إِلَّا أَن يَشَاءَ اللَّهُ تمہارا وہ گورا دین ہے منہ پہ لو لائے میں منہ پہ ساؤں لائے میں منہ پہ پیو لائے میں لوگی منہ انہیں بیسے لی میں انشاءاللہ میں پیو لائے انشاءاللہ اصلا زگلہ انہیں پیو بھی دو میں منہ پہ پیو میں منہ پہ پیو میں منہ پہ لو میں منہ پہ پیو میں منہ پہ ایک ایسا نے انشاءاللہ کو پیو بھار انشاءاللہ میں پیو میں پیو میں سنگ آئے لوگی انشاءاللہ میں پارا میں پیو وہی لے ملاؤ یہ کافی مشرق بھی جب ملیہ کمانوں کو لاؤں گے ہم لوگ محمد کے ایسے لیکن گا محمد کے دھارا کی وہی منا رہا ہوں ساتھ کے ارے وہ بولا انہوں نے تو کئی ہے کہ نو سو اللہ بھگا نے وہی چارا ارے میں کو تو رہے گا نکو کو دی سورا کہا ہوں میں جانے روح نے پتہ نے جاوا رہا ہوں نہ بگے رہا سورا آیت نمہ سورا بنی اس آیت نمہ شیسا نے نام ہے اسی بگے رہے روح سورا کہ اللہ کے امیتے اہو چاہے اکی نکو میں کو نکو کو اکی ملا نے بھی ہو دنیا میں کو نکو کو اکو اصحابی کہا میں جاؤں نبی کو زل کر نائے پہلے کیا اہو دنیا میں اصحابی کہا کو اچھاں کو دیکھا رہا ہوں اے تکھے دکھا رہا ہوں ابھی ماں شریف لوگ نے انہوں نے مٹاما نیما نہیں سب اوپی لوگ نے سوال ہیں بھی ہری اب سکے ارے کے ماں رونگی علی لے سکے ارے رونگی علی یہ کہا ستاوہی کو لکھا نے شریف ملو انہوں نے اپو موٹو دھوکا پیر اپو مکرو لے پوکا لے نیابی رو تکیر تین شاو لے لاؤنو بھینا کرے ارے رونگی علی مکھا کھانی رو ناسی کولا گئے سکے انہوں کھولا رو یہ رونگی علی کا لویا لے جاؤں سکے یہ بھی ہے لائن کو دکھو پیر ارے اونے لائن آنے ماں ترو بھی رو پاوی رو پاوی ارے ہی آو بھی کھا جاؤ ترو نہ بو تو ایک بو تو نہ ای لے لے اللہ سے نہ کھنا ای لے کرو کو اور کھنا لے کھنا ای لے کھنا نہ ای اللہ کا بنا نے ای کہہ رہے تو نپاؤ 300 نے کو نے اللہ ای سی لے ای لے نپاؤ 300 نے کو نے ای پیو والا تو کرو کے کھارا کو کو اللہ تھی نہیں رہا کرو کے کھارا کو ما با دایا دنجے میں مسو میز رسوا کو کو نے مسو با مسو اللہ ای لے نی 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 کا کو کو اللہ تھی نہیں رہا نپاؤ 300 کو نے نہ بنا تو نو وا نو وا رہے کھا جے تو بھائی صاحب ایسا تو رہے گا کہ وہ کہتا ہے اب یہ بات ری وری جانے تو ہم یہ رشاو میں تو باقی اساد اور صاحب اٹھا ہوا یہ لا کے بس ان کو تو وہ کہہ رہا ہے ادھی چیز کا میں بہت 300 نے کونے پر بعد وہ بھیجے گا جا رہے مشری اے یہ بہت 300 کونے میں اٹٹا ڈا رہے بھیجے ہو بھیجے گا اس کی بات لگ گیا ہوں میں جو اپ نے لگ گیا ہوں اس کی بہت بات کی بات اٹٹا ڈا رہے بھیجے گا تو وہ کو کہنے پر کو تو ہی کو لکھنا رہے تو کو مشرک مو کا وزال مو کو لگاؤں بھی ہے ارے کی کو یاد ہے تو دیپو کو دیکھا چھو بھی اپنے ماں ساتھ آؤ گھر کو لوگ ہیں اچھاؤں نے ماں تیمیہ کر رہے ہیں ناسو ترو کو ایک ہمو اٹھتا نہ رہے بھی ہیں ترو کے ماں رولا رہے سے مسیح رہے ہیں ترو کو اچھے ماں گونگو رہے ہیں انہیں پلی پلوں ترو کو اچھے کھا بھی دو امتیا انہیں پلی پلوں چھو بھی رہے دیپو کو دیکھا گارے ہی رہے گار گارے ارے لائے گو گے ماں ترو ناسو ماں کوئے رہے ہیں ارے ماں ترو ہمارے گارے ہیں پلی پلوں ایک ماں ساو دھائیں شيعهم الله سبحانه وتعالى عليه سيدي أما حسبة أن أصحاب الكهف والرقيم كانوا من آياتنا عجبا دينا يقول أصحاب الكهف جاءت رجي جرى جاءت رو آوبو بانا جاءت أري يوم آوبو بانا مهلا قرار ما أجل بانا وقا آوزي أجاون أجاوني لي سيدي سورة أجاون قد مالا أصحاب الكهف لفتا بيبالا أي أصحاب الكهف أصحاب الرقيم سبقا لي خوري أصحاب الكهف سورة أمين نانغوني مكو أونا أقولي أصحاب الرقيم سورة جنالو بلو خلال بہما دیکھے ماں وائبو چوسا چھوڑا بہما تھرو
တင်မုန်းကြီးပါသူတို့ရဲ့နာမည်တွေကိုယူကင်မုန်းတတ်တာကင်မုန်းတင်တာအမတ်တင်ထားခြင်းခံရတဲ့ပုဂ္ဂိုလ်တွေဆိုပြီးတော့လည်းခေါ်တယ်။ဘာကြောင့်လဲဆိုတော့ဒီပုဂ္ဂိုလ်တွေကအဲ့ဒီဂျန်လူထဲမှာသူတို့ပွဲတော်သွားတယ်။ပွဲတော်သွားတဲ့ပုံမှာအဲ့ဒီမုစလင်တွေကအမတ်တရားအနေနဲ့ဘယ်အလိုက်အစ်စ်တော်တွေဘလူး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 ကတော့ခဲနေခဲနေမှာပွဲတော်သွားတယ်ဆိုတော့အကြောင်းကိုနာမည်ပြီးနဲ့ရေးပြီးတော့သူမတတ်တင်ထားတဲ့အမတ်တရားဆိုင်းမှုတွေတာပဲ။အဲ့ဒါကြောင့်ဒီပုဂ္ဂိုလ်တွေကအဆာပေါ်ကတင်းဆိုပြီးတော့လည်းခေါ်တယ်။ရှိရတဲ့လောက်ရှိတဲ့အမှုကြီးရဲ့ဝဒရရှမ်ဆာအီဇာတောလာကဇာဝရူအန်ကာဖီဇာတ်လ်ယမီနီဝအီဇာဂါရဘတ်တဂရီဘူဇာတ်ရှိမာလ်ဝဟုမ်ကီဖဂျဝတ်မင်းဇာလီကမအာယာတူလာဒီကနေ့တော့ဒီလိုင်းကူထဲမှာဒီပုဂ္ဂိုလ်ကဘလို့ထိထိရတဲ့ဆိုတဲ့အကြောင်းကိုလည်းပြပြလေးဒီလိုင်းလိုင်းကွာတဲ့ပွဲလေးလေဝင်ရွက်လဲရှိတယ်နေအဝင်ထွက်တယ်နေရအဝင်ထွက်လဲရှိတယ်ဒါပေမဲ့ထူးစားအောင်ထူးချားကွာလည်းကမဟုတ်သားလဲဆိုနေကထွက်လာပြီဆိုတဲ့အကြောင်းအဲ့ဒီအပေါက်အဲ့လေအဲ့ဒီပေါက်ကညာဘက်ကနေထွက်တယ်။အဲ့ထဲမှာရှိတဲ့လူတွေကိုခန္ဓာကိုယ်ကိုနေမထုဘူးထွက်ရချင်းအကယ်၍အဲ့တိုင်းနဲ့နေပြဝင်တဲ့အခါမှာလည်းဘယ်ဘက်ကနေနေအဲ့လူတွေကိုနေတိုက်ရိုက်မထုဘူးဒီလူတွေကနေရအမှုနဲ့ဘာရိုက်ဖြစ်ခြင်းနဲ့တို့တဲ့ဘာရိုက်ဖြစ်ရင်ခန္ဓာကိုယ်ပြည့်စုံတာအလကဘာရိုက်အထိမခံဘဲနဲ့နေထွက်ရင်ညာဘက်ကနေထွက်သွားတယ်အလင်းရောက်ရောက်နေပြဝင်ဘယ်ဘက်ကနေဘဝနဲ့အထင်အလင်းရောက်တယ်ဒီလူတွေကနိုင်ငံထဲမှာရှိနေတဲ့လူတွေကအသက်ရှင်မရွက်သွားအောင်အောက်ဆီဂျင်မပြတ်တော့အလကလေဝင်ကောင်းအဝင်ကပြောင်းလို့ရှိမှာကပြုလုပ်ပြီးပြီးတော့ဒီပုဂ္ဂိုလ်ကအလကအဲ့ဒီလူတွေမှာထိခိုက်လာတယ်။ရှိရဲမှာလောရှိတဲ့အမရှိရောကစားတဲ့ကဘာအစနာဟောမြတ်တဆာအလူဘိုင်းနဟော။ပေါ်လာကောအီလိုမီဟုံကမ်လာဘစ်ကုံပေါ်လူလာဘစ်နာယောမန်အောဘာကွာယောမန်။ဒီကနေ့ပြီးတော့အစာလူတားအကြောင်းကိုပြတ်လို့အဲ့ပြောရတဲ့ပေါင်း300နဲ့ပုံနေတဲ့သူတို့နိုးရတာပြန်နိုးလာကြတာအားလုံး။နိုးနိုးလာကြတဲ့တယောက်ကိုပြောင်းပြီးတော့တို့အဲ့ဒီကမနေရရှိသွားတယ်။ဘလောက်ကြာပြီလဲလို့ပြီးတော့တချို့ကပြောတယ်လာဘစ်ကူရောင်းတယ်တရရစီတရရတော့ပဲရှင်တချို့ကပြောတယ်ဟုတ်အောင်ဘာတော့ရောင်းတရရကတို့နေတော့တော့နေတော့ကနေတော့ကတော့မုံတဘုံနေရအချို့အစင်ဘက်ကတော့တရရတယ်တချို့ကပြောတယ်တရရတချို့ကပြောတယ်ရဘ်ဘကုမ်အာလမ်ဘီမာလာဘစ်ကူအဲ့တော့ဘလောက်အိတ်လိုက်အတိကျအလာလက်ခင်ဆိုတော့ဘလောက်အိတ်လိုက်လဲအားလည်းမသိဘူးမင်းလည်းမသိဘူးမင်းလည်းချိန်ကြောတာအားလုံးလို့တော်တော်အဖြစ်ပြလိုက်တာလာတော့အတိဆုံးဖြစ်တယ်ဆိုပြီးတော့ပြောတယ်အခုတို့ဗိုက်ဆာကဘုရားပြောတဲ့စကားဗိုက်ဆာဗိုက်ဆာတော့အစားကောင်းစီစဉ်မှုတော့တရားကိုလွတ်တယ်တို့ခေအိနေပေါင်း390ရင်းကတို့တုံးခဲ့တဲ့ပတ်စံတော့တုံးခဲ့တဲ့ဝိရင်းကပြည့်မဲ့ရှင်ရင်းကကြောက်ပြေးတယ်ပြီးတော့အစားတော့ဝယ်ဖို့ပြောတယ်လက်ချက်မှာတစ်ချက်ကတော်တဲ့အခါကျလို့ရှိရင်တက်မြက်တဲ့အစားအစာဘူးလားဟာလာလိဖြစ်တဲ့အစားအစာဘူးလားဒါကြောင့်လဲတို့ကြည့်တာကအဲ့ဒီအချိန်ကစရိတ်ဝိရင်းကမရှိဘူးစရိတ်ကအတိုင်းဝန်းဆိုအစားအစာဟာလာရဖို့ဆိုတော့မလွယ်ဘူးအဲ့တော့အလာလျာကိုရှာပြီးတော့တက်မြက်တဲ့အစားအစာကိုဝယ်လာရင်နောက်ဆုံးကတွားတဲ့ခါကျလို့ရှိရင်သတိဝရိယနဲ့တွားလူတွေမရေမိအောင်သတိမထားမိအောင်တွားစကားဆိုင်ရှင်ရှိရတယ်ပြီးတော့ပစ္စည်းအစားတော့ဝယ်တဲ့ခါကျရင်အလုံးအမတမငုံညံ့သွားတယ်အဲ့ဒါမှကိုယ်ကလေးကတွားပြီးတော့မောင်းအောင်မှတွိုးလိုက်လို့ရှိရင်နောက်ကနေပြီးတော့ဘီကူတော့ဆောက်လိုက်တယ်ဒီလူတွေဘလူတွေလဲစကားတော့လည်းရင့်နေဂိုင်းအစားတော့ပြည့်လို့နေသူတို့ကအတွင်းကြောင်းနေကြည့်သွားမှဆိုအဲ့ပုံစံမျိုးနဲ့သတိထားပြီးတော့တွားစင်ရင်ပြီးစကားပြောအလာကိုရှာပြီးတော့လာခဲ့ဆိုပြီးတော့တို့ကအဲသွားမဲ့ပုဂ္ဂိုလ်ကိုမလိုက်ခြင်းအနောက်ဆုံးပါဒီပုဂ္ဂိုလ်ကအဲ့ဒီနိုင်ငံထဲမှာပဲသူကွယ်တော်အိဆာရောက်ခဲ့တယ်ကွယ်တော်ခဲ့တယ်အဲ့ဒီပုံမှာအဲ့ဒီအဆောက်အဦတစ်ခုကိုဘယင်ကအမတ်တရားအနေနဲ့မလုပ်မယ်ဒီပုဂ္ဂိုလ်ကိုစိုးရတဲ့အခါမှာမဆွာလို့ကြတယ်ဒါတို့ဒီလူတွေလည်းပတ်သက်ပြီးအမတ်သားလေးတစ်ခုပြအထိမ်းမတစ်ခုပြဒါတို့ဘာလို့ရင်ကောင်းကြမလဲအဆောက်အဦတွေစောင့်မလားမလုပ်မယ်တစ်ခုခုလုပ်ကြမယ်ဘူးမဆွာလို့တဲ့အချိန်မှာတော့အဖြစ်ကပလီကလုံးစောင့်မယ်ဆိုတော့သူပြောတယ်ပလီကလုံးအမတ်တရားအနေနဲ့အိမ်မှာစောက်နေတယ်။အဲ့တော့ဒီပုဂ္ဂိုလ်ဒီကအခြေအနေကပတ်စံကခိကပြောင်းသွားတဲ့အခါကျတော့ဒီပတ်စံနဲ့ပတ်သက်ပြီးလူတွေအားလုံးကလည်းတယောက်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 စုံဆိုင်စုံဆိုင်စုံဆိုင်ကဘလူတိရောက်သွားပြီ။ဘယင်တိရောက်သွားပြီ။တင်းကနေပေါင်း300ကိုင်းအရှင်ကပတ်စံတုံးနေဆိုနောက်ဆုံးလက်စုံဆိုင်စုံဆိုင်နဲ့သူတို့ရှိရောက်လာတယ်။နောက်ဆုံးသူတို့ကအထုပ်ပတိသူတို့ကအကြောင်းကိုလည်းအဲ့ဒီအဓိကရှိနေတယ်လို့ပြီးသွားတယ်။ဘယင်ကလည်းသူတို့ကိုဂုံပေးလေးစားပါနဲ့ဆက်ဆံနေနောက်ဆုံးကိုယ်တော်နဲ့အချိန်မှာတော့မှကပီးထိုးတာလေအဲ့ဒါကနောက်ထပ်ပါကုန်လို့အမတ်တားအနေနဲ့အသေးမဲ့အနေနဲ့ပြည်ဝင်ကျောင်းတော်ကအိမ်သားမှတခုတိဆောက်ပြီးနေတယ်။ရှိရဲကလောရှင်ကအမရှိတယ်။ကိုရဘီအာလမ်ဘီအစ်ဒတ်တီမာယာလမ်ဟင်အစ်လာကလီဒီကနေ့ဒီအစဟာဘီကဟာမှာရှိတဲ့လမ်းလူတွေမှာရှိတဲ့လူတွေကဘယ်နှယောက်လဲဆိုတော့စကားပြလာတယ်။သူကပြောတယ်၄ယောက်ခွေးတဲ့ဆိုရင်ကသူကပြောတယ်၆ယောက်ခွေးတဲ့ဆိုရင်ခင်သူကပြောတယ်မဟုတ်ဘူးဘဝ900ခွေးတဲ့ဆိုရင်ရှိစားပြီးပြောအလကအမရှိတယ်အဲ့ဒီကအရေးတော့ကိုယ်တချို့ပုံပုံမှာအဖာအလောင်းရှင်နဲ့ပြည်တယ်အဲ့ဒါတချို့ပုံပုံမှာအဖာကျန်တဲ့လူတွေဘယ်သူမှအတိအကျမသိဘူးဆိုပြီးတော့အပြေပြေးတယ်ကုရ်အာန်ကလည်းအပြေပြေးတယ်ဟာဇာအဗ်ဒူလာဘင်အဗ္ဘတ်စ်က
တင်သားချက်ကိုပြောတဲ့အဆအဗ္ဒူလာဘင်အဗ္ဗါစ်ကတင်ပြတယ်အဲ့ပုဂ္ဂိုလ်အားလုံးက9ယောက်တဲ့ကိုင်းနဲ့ပေါင်းလိုက်ရင်7ယောက်အဲ့တော့ဘုရားရှင်ကတင်ပြတယ်အဲ့အလ္လာဟ်ပြောတယ်တချို့တော့ပုဂ္ဂိုလ်အစ္လာမ်ကလေးလားချို့ပုဂ္ဂိုလ်ကြီးတယ်ဆိုတော့ဒီမှာအဆအဗ္ဗါစ်နဲ့အဆအဗ္ဒူလာဘင်အဗ္ဗါစ်နဲ့ပါတယ်အဲ့တော့ဒီကနေ့ပါတရားလဲဆိုအဆဟာဘီကဟာဖ်ရဲ့ပုဂ္ဂိုလ်က9ယောက်ဖြစ်တယ်ကိုင်းနဲ့ပေါင်းလိုက်ရင်7ယောက်ဖြစ်တယ်ကျဲမလောရှိမကမရှိတယ်ဝဒရိပတဟုမဆလုံရဂျူလိုင်းဒီဂျာလာလီအဟာဒီမှာဂျန်နတိုင်းမြာနာမျိုးဝါဖဖနာဟူမဘလကလုံးဝဂျာအလ်နာဘိနဟုမဆလာအဝဲသူတို့မြေကလေးမြေကနှစ်ခုလေတုံးခုလေးကတစ်ခုကအရှိစုလာမှာပြေးခဲ့တယ်အခုအစွားကားကြပြီးပြီးပြီးနောက်တော့ဒီကနောက်ကလေးမှာပြန်လာအခုဒီမှာဂျာပင်မှာပါလာတာကပုဂ္ဂိုလ်နေရောင်းနဲ့ပတ်သက်တဲ့အကြောင်းကိုသိရတယ်ဒီပုဂ္ဂိုလ်နေရောင်းကိုအလောရှိမကချမ်းသာကြွယ်ဝမှုပြီးတာလေစပိချန်နေပြတာနဲ့ချက်ပြတာလေစပိချန်နေပြန်ဆုံးလုံးကြတဲ့ပြန်ပြီးတော့ဝင်းရံတာလေအဲ့လိုအလည်းချမ်းသာကြွယ်မှုပြတာလေတယောက်ကတော့အဲ့ဒီစီးစိမ်ဥစ္စာချမ်းသာကြွယ်မှုကိုတတ်မှတ်ပြီးတော့ကိုဖော်ဘွားကိုတွားလိုက်တယ်အလားမပြတဲ့ဘွားကိုတွားလိုက်တော့နောက်တစ်ယောက်ကအဲ့ဒီချမ်းသာကြွယ်မှုမိမိကပိုင်ဆိုင်မှုကိုအလားကိတ္တမှုကိုအတော့ကိုတုံးဆဲပြီးတော့မင်းမင်းဘွားကိုတွားလိုက်အဲ့တော့မိုးမင်းဘွားဘာမှရက်ကြည့်တဲ့ပုဂ္ဂိုလ်ကနောက်တစ်ယောက်ကသူ့ရဲ့မိတ်ဆွေကိုပြောတယ်ခင်ဗျာဒီနေမတ်တင်အားလုံးဒီစီးစိမ်ဥစ္စာဒီအားလုံးကအလားပြတာအလားလက်တတဲ့နေရာမှာတုံးမှုအတော့ကိုကချောင်းပြရဲဆုံးပါတယ်ဒါမျိုးပုဂ္ဂိုလ်ကလက်မခံဘူးကျေးဇူးတမ်းဘူးပြုလုပ်တယ်အလ္လာဟ်ကိုကျေးဇူးတင်ရမှာကျေးဇူးမနဲ့အဲ့လိုပဲမာရှာအူလာလာကုဝတ်တာအင်လာဘီလာအလ္လာဟ်ရဲ့အလိုတော်ပဲအလ္လာဟ်ကလည်းအကောင်းဆုံးဘယ်မှမလုံနိုင်တဲ့အကြောင်းဒါတွေပြောရမှာဒါပေမဲ့ဒီပုဂ္ဂိုလ်ကအဲ့ဒါတွေကိုမလုပ်ဘဲနဲ့စိတ်ကြီးကိုမတူတော့ကိုယ့်ရဲ့တင်ရောက်ပြီးတော့တောင်းတယ်ဒီဥစ္စာပစ္စည်းကငါနဲ့ကိုယ်နဲ့ပဲအတူတူကိုယ့်ရဲ့စိတ်ကြီးရှိနေဒီဥစ္စာပစ္စည်းတွေကလည်းဒီချိန်အမေရိကလည်းကိုယ်နဲ့အတူတူရှိမယ်ဆိုတဲ့အထင်မျိုးနဲ့ကျေလိဒူအလာဂအမိန်ကိုပြန်မှုကိုပြုလုပ်ပြီးတော့ပြုလုပ်ခဲ့တယ်။ဘယ်ချင်းအလာဂကုတဲ့ဥစ္စာပစ္စည်းကိုပြန်ပြီးတင်လိုက်တယ်။သူ့ကိုလက်မပြအောင်လုပ်လိုက်တယ်။အဲ့ဒီအချိန်မှာသူပြန်ပြီးတော့အတိဝင်။အဲ့ဒီအတိဝင်ကြီးကဘာမှဘုရားကိုအကျိုးမပေးနိုင်ဘူး။ရှေ့အရမ်းမှာလောရှိလက်ကအမိန်ရှိတယ်။အလ်မာရူဝလ်မန်နူနဇီနတုလ်ဟယာတ်တူနီယာ။ဝလ်ဘာကီယာတ်ဆာလီဟာတ်ခိုင်ရုန်အင်ဒါရဗ်ဘီကဆဝါဘောဝခိုင်ရုန်အမလာ။အခုဦးရဲ့ဆံကိုအလာလာမှာတုံးဆွဲတယ်မတုံးဆွဲဘူး။ဒီမြောက်တဲ့အချက်ကိုတင်ပြပြီးတော့ဒီဥစ္စာပစ္စည်းကကျွန်တော်တို့ကအလာဘီမှာဥစ္စာကိစ္စကဘလို့ရတယ်အလာကအလာကဒီမှာတင်ပြတယ်။ဘာတင်ပြလဲဆိုတော့ကျွန်တော်တို့မှာရှိနေတဲ့အလ်မာဥစ္စာပစ္စည်းတွေဟောဘန်နူတာဒမီဒီဆိုတာလေဇီရတ်တုလ်ဟယာတ်ဒုနီယာဒုနီယာကဘုံချက်တည်းဆောင်နေဖြစ်တယ်။ဘုံအရှင်အတွက်ပဲဖြစ်တယ်တင်ပြမှုအတွက်ပဲဖြစ်တယ်အဲ့ဒီအရာတွေရပြီဆိုအလာကိုမေ့လိုက်လို့မရဘူးဒါတွေကအကြောင်းပြန်နေပဲအဲ့ဒီအကြောင်းပြန်တရားတွေကိုကြည့်ပြီးတော့အလာကိုမေ့လိုက်ပြီဆိုရင်ကျွန်တော်ဒုက္ခရောဘာကြောင့်လဲဒီအလာပြေးလာတဲ့တာဒမီအများကြီးရှိမှာမဟုတ်ဘူးအလာပြရတဲ့ဥစ္စာပစ္စည်းအများကြီးရှိမှာမဟုတ်ချမ်းသာကြွယ်ဝမှုရှိရင်ဥစ္စာရာထူးဟာလာကျွန်တော်ကိုယ်တိုင်ရဲ့ဘုရားမှာအများကြီးရှိမှာမဟုတ်ဘူးအဲ့ဒီຢာတွေလည်းအများကြီးရှိမှာမဟုတ်ဘူးပရိသတ်ຢာတွေအားလုံးကကိုယ်ဆုံးကိုယ်ဆုံးသွားမှာပြတ်တုံးသွားမှာဖြစ်တယ်အဲ့တော့အဲ့ဒီຢာတွေမှာတွားပြီးနှလုံးသားနစ်မွန်လိုက်တဲ့အစားအဲ့ဒီຢာတွေကိုအကြောင်းခံပြီးအလာလက်တတဲ့အမလ်တွေပေါ်မှာအတုံးချလိုက်မယ်တုံးဆွဲလိုက်မယ်အဲ့ဒီຢာတွေအများကြီးအများကြီးတည်ရှိနေမှာဘာပြရကိုဆွာလီဟာကိုပေါ့အမေရဲ့ပစ္စည်းတွေကကြာရင်ဒီမှာကောင်းမှုတွေတော့တုံးမယ်ဆိုရင်ကျွန်တော်တို့ကအရန်ကောင်းတဲ့ပစ္စည်းတွေနဲ့အာဂျစ်မှာအချိုးပေးမယ့်အရာဖြစ်လိမ့်မယ်။ဘာကရာသွားလိဟာအမေရဲ့အချိုးပေးမယ့်အရာအမေရဲ့ပစ္စည်းမယ့်အရာတွေကပါလေ။နမတ်ရားကြီးဖတ်ခြင်း၊ကုရ်အာန်တီလာဝတ်လုပ်ခြင်း၊ဇီကရ်လုပ်ခြင်း၊ဆုဘဟာနလ္လာဟ်ဝအလ်ဟမ်ဒူလ illah ဝလာအီလာဟ်အလ္လာဟ်ဝအလ္လာဟ်အကဘ်ဒီဇီကရ်ဖတ်ခြင်းဒါရီအားလုံးကပုံဆုံးမယ့်အရာမဟုတ်ဘူး။ကျွန်တော်ကဘုရားမှာပုံပြီးဘဝအတိတ်ကိုအာဂျစ်မှာဆိုင်အဆုံးမရှိတဲ့တရားမှလည်းဒီအရာတွေကကျွန်တော်ကိုအချိုးပေးမယ့်အရာတွေအဲ့ဒီအရာတွေကိုကျွန်တော်တို့အရာယူလို့အပ်ပါလေ။ရှေ့အရမ်းမှာလောရှိနေတဲ့အမေကြီးကဝိစ်ကောလာမူဆာလီဖတာဟူလာအဘရဟ်ဟတ်တာအဘလူကမဂျမအယ်ဘာရိနီအူအမ်ဒီယာဟူဘာဒီကနေ့ပြီးတော့အာမူဆာအလိုင်းစလာမ်နဲ့ပြည်သူအလိုင်းစလာမ်ရဲ့အကြောင်းသင်ပြတယ်။ဟဇတ်မူဆာအလိုင်းစလာမ်ကားတဲ့သူကတရားအရှင်ပိဋကကနားထောင်တယ်။အဲ့ဒီကတေတရောကိုကောင်းတဲ့တရားတွေဟောတယ်။တရောကိုပညာရပါတယ်။တရောကိုထိရောက်တဲ့တရားတွေဟောတယောက်ကမင်းအတင်းကိုတော့နောက်တဲ့ပြောနေဆိုနေတဲ့ပညာတက်တဲ့လူတွေကလားလို့အပြေဘူးတဲ့။ဒုနီယာရဲ့နေပြည်တော်မှာငါအတိဆုံးငါအသက်ဆုံးဆိုတဲ့စကားပါဆက်မူဆာလည်းဆန္ဒပြလိုက်။အမှန်တကယ်ပြန်ကြည့်မယ်ဆိုရင်နဗီနဲ့တက်တဲ့လူဒုနီယာမှာနောက်တယောက်မဆုံး။တမန်တော်မူဆာရဲ့စကားမှန်လားဆိုမှန်တယ်။အလ္လာဟ်ကလွယ်မခလုတ်တဲ့မှာတမန်တော်ဒီအစင်မင်းဆုံးပညာအသက်ဆုံးပြီပဲတမန်တော်ပဲ။မိမိနဗီဖြစ်တဲ့ပေါ်မှာငါအသက်ဆုံးငါအတိဆုံးဆိုပြီးပြောလိုက်တယ်။အဲဒီလိုပြောလိုက်ချင်းကိုအလောရှိမကမနစ်တော့ဘူး။အလောရှိမလူလာတာကပါလူလာလဲဆိုဘလူအတက်ဆုံးနဲ့အလာအလာတာနဲ့အတူဆုံးပဲအလာဘကလွယ်အပ်လိုက်တာကိုအလာကလုံးချင်းဘလူတက်ဆုံးဘလူအတက်ဆုံးနဲ့ငါတော့မသိပါဘူးအလာအတူဆုံးပဲဒုနီယာကနေပြီးမှဘလူအတူဆုံးအတက်ဆုံးအလာအတူဆုံးဖြစ်တယ်ဆိုတော့ပြောစီတယ်တို့တော်ဟာဇမူဆာလဲဆန်က
ဆယ်ရက်အပိုင်းအမှန်တိုင်းနဲ့ပြလိုက်တာဒိတ်ကြီးပြလိုက်တာမဟုတ်ဘူးအရှိရှိတိုင်းပြလိုက်တာငါအတဆုံးမဲလို့ပြလိုက်တယ်အဲ့ဒီစကလုံးကြီးကနောက်ရှိနေတာမနစ်မြို့ဘူးမနစ်မြို့တော့အဇတ်မူဆာကိုဝါဟီပြီးတဲ့ဒုနီယာကနေပြီးတော့အတင်ပြောင်းတဲ့အတဆုံးမှုနဲ့နောက်ထပ်ငါးရက်ဘန္တာတယောက်ရှိတယ်အတင်းလိုပဲနောက်ထပ်ထူထပ်တဲ့ပြရှိမှသွားပြီးတော့ပညာပြင်းပြရှိမှသွားပြီးစီးပြီးအဲ့ဘုရားကဟာဇတ်ခိဒရာအလိုင်းစလာပြီးတဲ့ပြရှိမှသွားဖို့တော့ဒီညိုနဲ့အမိတ်ပြီးတဲ့သွားတဲ့အခါကျလို့ရှိရင်အတင်းငါးရက်ကောင်ကိုကျင်ပြီးတော့ယူသွားအပေါ်ပေါ်ကငါးရက်ကောင်ကိုကျင်ပြီးတော့ဒီလေပြီးကြတယ်ကွာ꽌꽌နဲ့အဲ့ဒီငါးကဘယ်နေရာမှာပျောက်သွားလဲအဲ့ဒီနေရာမှာငါ့ရဲ့အချစ်တော်ကိုကြည့်ရှိတယ်ပြရှိကွာဘာလို့ပြရှိမှပြင်ရတယ်အဲ့တော့မိမိကတပည့်ယူဆောက်ခေါ်တယ်ခေါ်ပြီးတော့ငါးရက်ကောင်ကိုကျင်ပြီးတော့ယူသွားတယ်ဒီလေကြီးပေါ်တယ်ဘလောက်ဝေးရင်ဝေးနေပါစေဘလောက်ဝေးကန်နေပါစေမပြည့်မရှိမရရအောင်ကအလ္လာဟ်ပြောတယ်အဲ့ဒီအလ္လာဟ်ရဲ့ဘန္နာရှိကငါရအောင်သွားမယ်ဆိုရင်ရဲနဲ့ထွက်လာဒီလေကြီးကလည်း꽌꽌꽌တော့တဏှာရောက်တော့ကြောက်ဆောင်မှုကိုရောက်တော့ခဏနားတယ်နားတော့ဟာဇတ်မူဆာလည်းဆိုကလည်းခဏအိတ်တယ်ယူရှာလေးစံကလည်းခဏအိမ်အဲဒါယူရှာလေးကအရင်ကတည်းကဟာဇတ်မူဆာကအိမ်ပေါ်အဲ့ဒီစင်မှာကြော်လာတဲ့ငါအတက်မရှိတော့တဲ့ငါကအတက်ကံဝင်လာပြီးတော့ဒီတဲ့ကိုခုန်ပြီးရှင်းသွားတယ်အဲ့ဒါကဟာဇတ်ယူရှာလေးစံကမြင်ကြည့်တမန်တော်မူဆာအိမ်နေတယ်အိမ်ပေါ်ငိုးကငါပြောပြလိုက်တယ်ဆိုတော့ဒီကနောက်ဆုံးဟာဇတ်မူဆာလေးစံမူလာတယ်ပြောပြဖို့ပြီးပါဒီပြည့်စုံအရှုပ်ကြီးဆက်သွားပွားရင်ပွားရင်တော့တစ်ရက်လောက်ပြီးသွားပြီးတော့အခါကျတော့ဝေးလာတဲ့နေရာရောက်အတိရတော့အဲ့မူစာလဲစနေပေါ်။ဒါကြီးရန်စားတယ်ကွာ။မထူးတော့ရှိတဲ့ငါပဲစားတယ်လို့မရှိဘူး။ပြောတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ကအဲ့ဒါယူစားတယ်ခတိဟာ။ငါကမနည်းရတဲ့ကဘယ်နေရာမှာကျွန်တော်တို့နားတယ်ကြောက်ဆော်ရှိတယ်။အဲ့ဒီနေရာမှာငါကစိမ်းသွားတယ်။ငါစိမ်းသွားတယ်ကျွန်တော်ကြည့်လိုက်တယ်။အဲ့ဒီတော့အလုံးအမတန်ကဆိုင်းကျယ်တယ်။နိုင်ငူကြီးတစ်ခုတွေ့တယ်။အဲ့ဒီအောက်မှာအာဘီမရတို့ကမတည်ခဲ့ဘူး။အဲ့ဒီနေရာမှာကျွန်တော်အဲ့မှာငါကစိမ်းသွား။ဟာငါတို့တော်မယ်နေအဲ့ဒီနေရာမှာပြန်လဲပြီးတော့အနောက်ကိုပြန်လဲပြီးအဲ့ဒီနေရာကိုလာတယ်။အဲ့ဒီလိုင်းတိုင်းသွားလိုက်တဲ့အခါကျတော့ဟာဆက်ကဒီလိုက်ဆာမတွေ့မိမိကဖြစ်စဉ်ကိုတင်ပြတယ်။အဲ့ဒါခိဇူအလိုက်ဆာမူလည်းအလကချူအတိပြတာပြတာတဲ့။အဲ့ဒါခိဇူအလိုက်ဆာကပြောတယ်မူဆာလိုက်ဆာကအတင်ငါနဲ့နေဖို့ပါအဖြစ်နိုင်ဘူးလေ။ငါ့ရဲ့စီကံတွေကိုအတင်လိုက်လာနေမှာမဟုတ်ဘူးဆိုတော့ဘောပရမဟုတ်ကျွန်တော်ဆာမလို့ကျွန်တော်တိကံနဲ့ကျွန်တော်မေကုန်းစောရကတွေမတော်ဘူး။ငါလုံးတဲ့လို့ဒီမြတ်စောရကတမတော်နဲ့ပြီးရှယ်ရီယက်နဲ့ဆက်ညင်နေပြီးကမင်းကအခုတချို့ကြီးကအမြင်အားကြီးကြီးရှယ်ရီယက်နဲ့ဆက်ညင်အဲ့ဒါခိဇူအလိုက်ဆာကပြောတယ်ဆာမလို့နဲ့ဘာကျွန်တော်ဆာမလို့ပြောရချက်ကောင်းပြီခေါ်သွားတယ်အဲ့မိမိနဲ့အတူအဇမူဆာရဲ့ဆံပေါ်ပြီးသွားတယ်။တွားရင်ပိုင်းတွားရင်တနေရာရောက်တယ်။လီစီရတော့တစ်ခါကျတော့တယောက်လေကမားစီရနေပြီးတော့ငါးစီပတ်စပ်နေပြီးအလကားပေါ်အောင်။ဒါပေမဲ့အဲ့ဒီရေကဲလေကိုအနာတရားဖြစ်အောင်၊ဒါရဖြစ်လို့အောင်ဖြစ်ချက်ဖြစ်သွားအောင်ဆက်ကတိအဆံလုံးလိုက်။အဇမူဆာရဲ့ဆံပေါက်ပြောသွား။စေတနာနဲ့ပေါ်သွားတယ်ဘာလို့ကစီရပြန်ပြီးဆိုတာဆက်ရက်ကတခါလာဖန်ပေါ်တာ။အဲ့ဒါဆက်ကတိလိုက်စံဘူး။ဘယ်တော့မှလုံးလုံးလာဘူး။နော်ငါအစားရပြောတာလေမင်းကောင်မေကွန်းနေမင်းလို့အစင်လို့ခဏလောက်ခဲ့။အားမဟုတ်ကျော်ဆက်ပါလို့။နောက်တော့မေကွန်းမမေးတော့ဘူး။မင်းနောက်မှမင်းတည်ဘာလို့သွားလဲ။ point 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 နဲ့ဒုတိယနေရာရောက်တဲ့ကလေးလေးကစားနေတော့သွားပြီးတော့ကလေးကိုကုန်ချူပြီးတော့မယ်။ကလေးကိုတော့မယ်။ဖက်လိုက်တော့လူကတာဟာစရိယတိုင်းမှာဟာလာသူတော့ကျွန်တော်ဘာလို့လူကတာ။မူစာကတော့ငါပြောတယ်မင်းငါလည်းတိုင်းလို့အစင်မပြေနိုင်ဘူး။မင်းလည်းမင်းလျှောက်ခတ်လိုက်နိုင်ချောင်းမစဘလို့အားမဟုတ်ဘူးကျွန်တော်မအားပါဘူး။နောက်မှပြောတော့နောက်မှပြောတော့ဆောရကမတော်အကယ်၍ငါနောက်တစ်ချက်ကျွန်တော်ဆောရကတတ်တယ်ဆိုတော့လောက်ခွဲ့လို့ကျွန်တော်ဂရိပူနဗီယဂရိပင်းဒီပြည်တဲ့တိုင်းတော့အဲတတိယစစ်ဆက်သွားပြီးတတိယကိစ္စထပ်ဖြစ်တဲ့ဒရိုင်းရပြုတော့အဲ့ဒီနေရာအဲ့ဒီဒေတာကိုရောက်တော့ဒီလိုပဲငါတို့နေရာကခရီးတဲ့ဒီငါတို့စားဖို့တောက်ဖို့ပြုနေတို့တို့ကပြည့်ပြည့်ခါခါကြလိုက်တော့မကူမနောင်းတို့လိုက်တစ်ဖက်ကမောင်းတို့လိုက်နောက်တစ်ဖက်ကကွာဖို့အစီအစဉ်ကလည်းဒရိုင်းကိုပြန်တက်မအောင်လို့ပြန်ပြီးတော့ပြုပြင်ပြလိုက်တော့အဆက်မစားလဲဆိုတော့လောကပေါင်ပြောသွားတော့ဒီမှာဒါဘာပြုလို့လဲကျွန်တော်တို့အစားအတော့တယ်မကူအဲ့ဒါဆိုတော့လက်မခံဘူးပါဘူးအကြည့်လို့အခါဘာလို့လဲမစားလိုက်ဆောင်လို့မနေ့ကလည်းဇလားပြီးပါဘူးမနေ့ကလည်းဆစ်ဆက်လို့ညတော့ဘူးအခုကတော့တုံးခုလုံးအဖြေပြီးတယ်ဓမ္မတိတ်ကအဖြေကပါတယ်ဒီကငါဖောက်လိုက်ရတယ်ဒဏ်ရာဖြစ်တော့ပစ်ချက်ပြောင်းလို့ရတယ်ဒီချက်တာအဲ့ဒီမှာအဲ့ဒီလိုင်းတော့ပါတယ်ဒီမှာတော့ကျွန်တော်တို့ဘာဖုံးမှုတိတ်လိုက်ရောဘာဒီတိတ်လိုက်ရရှိတယ်အခုမလုံးလုံးလေးဖြတ်ဖြတ်တိတ်တာအခုတို့လည်းအဲ့လိုပဲဝင်ကားအဲ့ဒီမှာပြောတယ်ဒီတင်းမလက်လာရန်တောင်းတယ်ခံရင်လည်းရှိအရန်လာရင်တော့တိတ်ရတယ်ဒဏ်ရာဖြစ်တော့တဲ့အခါကျတော့ဒီပြင်းအားတော့မတောင်းဘူးအဲ့ဒါကြောင့်ငါပေါက်လိုက်တာသူကအကျိုးတော့ပဲပေါက်လိုက်အမြင်အားဖြင့်ဆက်ပြီးပြရကြည့်မကောင်းတဲ့ပြရအတွင်းနောက်ကျောင်းရကြည့်လိုက်တော့အော်အေးဟုတ်တာဘုရားထပ်ပြောမယ်ကခရီးတယောက်ကိုဘုံချိုးပြီးတက်လိုက်တယ်တောက်လိုက်တယ်အဲ့တော့ခရီးတဲ့ချင်းကဟာရဆက်ပြီးမမှန်းနဲ့နောက်တက်လိုက်တာကဒီခရီးကမိဘတစ်ပါးကအမှန်ရှိအမှန်ရှိအလကလူလာတဲ့ဒီခရီးကြီးလာတဲ့မိဘတွေကကိုဖော်ရဘွားကိုရောက်သွားနိုင်တယ်အဲ့တော့ဒီခရီးကိုတက်လိုက်တာဒီခရီးစားတော့တယ်အဲ့တော့ငါတက်လိုက်တာဒီမိဘတစ်ပါးအကျိုးတော့ပဲငါတက်လိုက်တာတော့တတိယအကငါဒဂိုင်းကိုပြင်ပြလိုက်တော့ဘာကြောင့်လဲဆိုတော့သူကအဲ့ကလေးတဲ့ဒီပါကအဲ့ဒီဒဂိုင်းရဲ့အောက်မှာ
ဓနာတွေလောက်တာလေဒီကလေးတွေကငဲတော့ဘလို့ဘာဆက်ကံပြေးလို့မရတချင်ဒီကလေးကကြီးလာတဲ့ခါကျအဲ့တော့ကူးမဲ့ပြင်းမဲ့ဆောက်တော့လုံးလုံးဒီပစ္စည်းတွေထွက်လာရင်ဒီကလေးတွေပြန်ပြီးတော့ဒီဒီဘာမှကလေးအကျိုးခံစားနိုင်ရတော့ဒါကပြုပြင်ပြလိုက်တာအပြုပြင်မှုရှင်ရတုကတွေမလာဘူးဘုရမလာရင်ကလေးလက်မပြသွားမယ်အလကအလကိုလူလာလို့အလကအဲ့ပုံစံလေးတပ်ပွင့်ကြီးလေးအတွင်းထဲကအလထည့်ပေးတဲ့ပြင်းနေမယ်လို့အဲ့ဒီပုံမှန်ကလို့ပါမင်းကမင်းကကြတော့မင်းကမင်းပြင်းကပရှင်ကြီးတွေနဲ့ဆရီယက်ကပြင်းဆရီယက်ကအမေကပါတယ်အရှိမဆန်းကျင်နေနေဒီကမတ်တွေပါလို့စိတ်ကုန်နေတော့ဆရီယက်နဲ့ဆန်းကျင်ဆန်းကျင်တယ်ပြောမှအလားဆရီယက်ကပြင်းငါတော့အလောက်ကရခါးကြီးနေတယ်အလတ်ဖေးရကလူလာအရိယာကအလာလုပ်ခိုင်းတယ်အလတ်ဖရစ်စတာနဲ့လည်းလုပ်ခိုင်းလို့ရတာပဲတို့တော့အလတ်ကဖရစ်စတာကိုမတုံးအလတ်ဘလူကိုတုံးစားကြတယ်အတုံးအလတ်ရဲ့အလုပ်တွေနဲ့ပတ်သက်ပြီးဒီနဲ့ပတ်သက်ပြီးအလတ်ရဲ့ဆရီယက်နဲ့ပတ်သက်ပြီးအလတ်အတုံးချကြတဲ့လူကိုအတုံးချနိုင်တယ်ဖရစ်စတာတွေကအလာမတုံးဘူးကိတ္တရအလိုက်ဆန်ကိုအလ္လာဟ်အတုံးချတယ်ဆိုတဲ့အကြောင်းပြပြပြီးတော့15ပါးတော်ကိုအဆုံးပြလိုက်တယ်အရှိမမိဘ3ခုတည်းကနောက်ဆုံးမိဘက16ပါးကအစမှာစတာလည်းအရှာလာလာလေးအလ္လာဟ်ကျေရောအားလုံးကိုကုရ်အာန်ပေါ်မှာအမလို့တော့တော်ဖို့အလ္လာဟ်ရှင်ဆင်းနေပြလာတယ်ဘာစီဝါကူဒါဝါအလ်ဟမ်ဒူလ illah ရဘီလ ာလမီဘစ်မီလာဟ်ရာဟ်မာနီရာဟီမ်အလ္လာဟုမ်ဆလ္လီအလာစယ်ဒီနာမုဟမ္မဒ်အလ္လာဟီဝါအလာအာလီဝါဆလ္လီတစလီမာရဗ်ဘနာဇလမနာအန်ဖူဆနာဝအီလမ်တဂ်ဖူဘနာဝတရဟမ်နာလနကူနနမ်လ်ဖာဆီربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار رب ارحمهما كما ربيانا صغيرا اللهم لا تخزنا فإنك بنا عالم ولا تعذبنا فإنك علينا قادر ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى على خير خلقه سيدنا محمد وآله وصحبه أجمعين برحمتك يا رب. والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ويسألونك عن ذي القرنين قل سأتلو عليكم منه ذكرا آمنت بالله صدق الله العظيم بزار مدرت الله سبحانه تنعو فيك ليلك မကာကမုစလင်ဒီကယဟူဒီယဟူဒီတွေတင်ပြလိုက်တဲ့မိဘတုံးမှုနဲ့ပတ်သက်ပြီးတမန်တော်ကမေးတဲ့အကြောင်းကိုပြပြတယ်။အဲဒီမိဘတုံးမှုကတခုတာရုဆိုတာဘာလဲဆိုလို့မေးတယ်။သူကအဖြစ်ကိုဆိုတာဘယ်လိုစကိုင်းကနေပြီးတော့လောရှင်ကအဖြစ်ပြီးတယ်။အဲဒီကဲနောက်မှာအဆဟာဘီကဟပ်နဲ့ပတ်သက်ပြီးတော့မေးတယ်။အဲ့ဒါကလည်းပြီးခဲ့တဲ့ဆိုတာကဟပ်ကအဆောင်ဆန်းကားထဲမှာကအဖြစ်ပြီးခဲ့တယ်။နောက်ဆုံးမိဘကဇူလ်ကာနိုင်ဘယ်ရင်ကအကြောင်းနဲ့ပတ်သက်ပြီးတော့မေးတာဖြစ်တယ်။ဟိုဒီကပြစ်စင်ကလည်းဒီမှာလောရှင်ကကျောင်းကကုရ်အာန်ကနေတစ်စင်းအဖြစ်ပြီးမှဖြစ်တယ်။ဇူလ်ကာနိုင်ဘယ်ကဘလို့ပုပ်ပူလဲဆိုတော့ကဘာတစ်ခုလုံးကိုခီးကြီးသွားပြီးတဲ့ပုပ်ပူပဲ။ကဘာကိုအုပ်ချုပ်ခဲ့တဲ့ပုပ်ပူဆိုတဲ့အကမှားဘူး။အဲ့တော့ခီးကြီးစဉ်တုံးခုကိုအာဇတ်ဇူလ်ကာနိုင်ဘယ်ကြီးကခီးကြီးစဉ်တုံးခုကိုသွားခဲ့လို့ဆိုတဲ့အကြောင်းတင်ပြထားတယ်။ခီးကြီးစဉ်ကကဘာကအနောက်ဖြားကိုခီးကြီးသွားခဲ့တယ်။ဟိုကဘာနေဝင်တဲ့အရက်ထိကိုရောက်ခဲ့တယ်။အဲ့ဒီနေရာကဘလို့နေရာလဲဆိုလို့ရှိရင်နေဝင်သွားပြီဆိုတဲ့ခါကျရင်အလုံးအမတမမဲနဲ့နေတဲ့ရေထဲကိုနေမင်းရောက်ဝင်သွားသူမြင်ရအဲ့လိုနေရာဖြစ်ကုန်တော့အဆက်ဆုံးကနိုင်ပြီဆိုတော့ခရီးနေနေတဲ့နောက်အဲ့ဒီနေဝင်သွားတဲ့ဟိုဘက်အရမရေပင်လယ်တမုတ်တရားတွေကြီးပဲရှိနေတယ်ဒုတိယခရီးစဉ်ကကကဘာအရှိဖြားကြီးကိုလည်းခရီးသွားခဲ့တယ်နောက်တဲ့ခရီးစဉ်ကကကုရ်အာန်ဟဒီသ်မှာတော့အနောက်ဖြားဆိုပြီးတော့မြောက်ဘက်ဆိုပြီးတော့မပါဘူးဒါကကမိုင်းပညာရှင်အများစုကတင်ရတာကကမ္ဘာကမြောက်ဖြားအထိကူနဲ့ဟာဇတ်ဇူလ်ကာနိုင်ပင်ကခရီးသွားခဲ့တယ်။အဲ့ဒီခရီးစဉ်မှာဘလူးကိုပြည့်ခဲ့တယ်ဆိုတော့ယာဂျူးမာဂျူးကဖြစ်စဉ်ကအဲ့ဒီမှာလာတာ။အဲ့တော့ကမ္ဘာမြောက်ဖြားခရီးစဉ်ကိုရောက်တဲ့အချိန်မှာအဲ့မှာတောင်ကြီးနှစ်ခုရှိတယ်။အဲ့တောင်လေးပြပတ်လည်မှာလူနေနေတယ်။အဲ့ဒီပုဂ္ဂိုလ်ကြီးကတကယ်တော်သားတွေတော်ရိုင်းနေစကားပြောပါလိကောင်းကောင်းနားမလည်မပြောစုံမတတ်တဲ့လူတွေဖြစ်တယ်။အဒီဘုတ်ကိုဒီကဟာဆူကနိုင်ဘယ်ကိုလာပြီးတော့ရှောင်းထားတယ်ကျွန်တော်တို့ဒီဘက်မှာနေတယ်တောင်ကျောက်ဘက်ဒီဘက်မှာယာဇူးတက်မှာသူဒီမျိုးသားတွေရှိတယ်ဒီဘုတ်ကိုဒီကလည်းတောင်ကြားလမ်းကနေလာတယ်လာပြီးကျွန်တော်တို့ကိုတတ်ဖြတ်တာတွေကူးရတာတွေအန်ဒီယေတွေပြုတယ်ဇလုံးလုံးတဲ့ငင်းပန်းမှုတွေပြုလုပ်တယ်အဲ့ဒါကြောင့်သူတို့ကအန်ဒီယေကနေပြီးတော့ကာကွယ်လို့ရအောင်ကျွန်တော်တို့ကိုဒီတောင်ကြားလမ်းကိုပိတ်ပြီးပါဆိုပြီးတော့တောင်းဆိုပြီးတော့အဲ့ဒီလိုမျိုးပိတ်ဆိုတဲ့နေရာမှာလိုအပ်တဲ့တုံကြားစိတ်ဒီအားလုံးကိုလည်းကျွန်တော်တို့ဈေးချပါမယ်ဆိုပြီးတော့ဘယင်ကိုတင်ရတယ်အဲ့ဒီမှာအခုကနိုင်ပင်ကပြောတယ်မလို့ရှိကငွေတစ်ချက်တစ်ချက်တပြားမှမလို့အပ်ဘူး
ဒါကြောင့်လည်းလည်းကောင်အလောက်ပြေးလိုက်တာအလောက်ပြေးလိုက်တာငါမျိုးတက်ကမျိုးစီကထပ်တောင်းယူရအောင်အလောက်ဒီမလူအပ်ဘူးတို့တော့မျိုးကလူအားဖြစ်တော့ပုံကမယ်ဒီတောင်ကြီးကိုတန်တိုင်းတန်တိုင်းကြီးလို့ပြီးတော့ဗလိုင်းကြီးလို့ပြီးကာတဲ့အခါကျလို့ရှိရင်လူအင်းအားနဲ့တော့မျိုးကူညီရမယ်ဆိုပြီးတော့ကူညီခိုင်းတယ်နောက်ဆုံးဆက်ဆိုကတိုင်းပြင်ကအဲ့ဒီရာဇူးမာဇူးကအန်ဒီယကနဲ့လူ့ဘုအပ်ဘူးအဲ့မှာတောင်းတော့ခုကြားတဲ့မှာတန်တိုင်းကြီးပြုတ်ပြီးတော့ကာရင်နေတယ်အဲ့ဒါကလည်းအချိန်ကာလတစ်ခုကြည့်ပဲကျာမတ်ညီလာပြီဆိုတဲ့အချိန်မှာအစ္စလာမ်အစ္စလာမ်ပြန်ပေါ်လာပြီဆိုတဲ့နောက်ပိုင်းကျဒါရာဇူးမာဇူးကအဓိကနဲ့ပြန်ပြီးတော့ထွက်လာအဲ့ဒီဇီကာမိုင်းမရင်နဲ့ပတ်သက်ပြီးတော့သင်ပြတာကအချို့တွေကလည်းပြောတယ်နဗီလို့ပြောတယ်အချို့ကနဗီမဟုတ်ဘူးလို့ပြောတယ်ဒါမှနဗီပြစ်ချင်းမပြစ်ချင်းနဲ့ပတ်သက်ခိုင်လုံနဲ့အထောက်ထားတော့မရှိဘူးတို့တော့လည်းဟာဇတ်ဇူကာနိုင်ဘီကအလောင်းရှင်ကအုပ်ချုပ်မှုအာဏာအဲ့လိုပဲလူအပ်တဲ့အရာအလုံးစုံအလောင်းရှင်ကအင်အားအလုံးစုံကိုချင်းမြင်သွားတယ်ပြည့်ရှေ့ရက်မှာအလောင်းရှင်ကအမင်းရှိတဲ့ဝတ်တာရက်နာဘာဒဟုံယောမန်ဇီယမူဒူဖီဘာဒီဝနုဖီကာဖီဆူရီဖဂျမာနာဟုံဂျမအာဒီအာယတ်ကနေပြီးတော့ကျွန်တော်နှစ်ခုတည်ရတယ်တစ်ခုကတော့ကီယာမတ်ရဲ့အချိန်တစ်ခုကကီယာမတ်ဒီလာပြီဆိုတဲ့အခါကျရင်အလကဆူမုတ်လိုက်တယ်အလကအုပ်စုလဲအုပ်စုလဲရာဇူးကမှာပြီးပြီးဖတ်စင်တော့သူတို့အုပ်စုတယောက်ပေါ်တယောက်ပိုးခွေပြီးတော့သူတို့ဖတ်လာလိုက်တော့သူအလက်ရှင်အားလုံးလာပြီးတော့ဆူလုံးနေတယ်အဲ့ဒါကနောက်တစ်ခုကကီယာမတ်ရဲ့အချိန်ကီယာမတ်ဒီလာပြီဆိုတဲ့အခါကျရင်ဆူမုတ်လိုက်ပြီဆိုလို့လူတွေအားလုံးကဒိလက်လို့ဖြစ်သွားလိမ့်မယ်ကိုယ့်အချိန်နေပုံမပြီးတော့အရှိကလူတွေကအချိန်နေလည်းမတည်တော့ဘူးအာယုန်နဲ့ဝိညာဉ်ရောအာယုန်နဲ့ပြက်ပြီးအာယုန်နဲ့ပြောက်ပြီးတရားကိုပြောက်ပိုးဝေပြီးတော့အလတ်ရှိမှလာရောက်ဆူလို့နေဒါကရာမတ်ရဲ့အစီအလေတစ်ခုလည်းပြုတ်ရှေ့အရက်မှာလောရှိမတ်ကမင်းရှိတယ်ကုလောကန်လ်ဘဟရူမီဒါဒန်လီကလီမာတ်ရဘီလာနာဖီဒလ်ဘဟရူကဘလအန်ဇန်ဖဒကလီမာတ်ရဘီဝလောဂျီနာဘီမစ်ဘီဟီမာဒါဒါဒီကနေ့ပြီကျွန်တော်ပပလစ်ပါလဲပြောတော့အလတ်ကကြီးကျယ်မှုကိုပင်လယ်တွေနဲ့ပင်လယ်ရေတွေကိုမင်းဖြစ်နေတုံးမယ်ပြပင်တွေကိုဟိုကလောင်အပြည့်နဲ့တုံးမယ်ဆိုရင်ဒါတွေအားလုံးကပုံမှန်အလတ်ရဲ့ကြီးစံမှုမကုန်ဘူးဆိုတာဒီအားရဲ့အားရဲ့တော့မှလောက်ရှိဒီရည်ပြအလောက်ရှိမှာပြင်ပြအလတ်ရဲ့ကုဒရတ်အလတ်ရဲ့ကြီးစံမှုအလတ်ရဲ့ဂုဏ်အရေးချက်အလတ်ရဲ့မြင့်မြတ်မှုတွေကအတိုင်းသာမရှိဘူးအဲ့ဒီအတိုင်းသာမရှိတဲ့အတွက်အဲ့ဒီအလတ်ရဲ့ကြီးစံမှုတွေကိုရေးဖို့တော့အလတ်ရဲ့ဒီကလီမတ်တွေကိုရေးဖို့တော့ကိုယ်ကပင်လယ်တမုတ်တရားတွေကိုရေးအဖြစ်သုံးချရင်အဲ့ဒီပင်လယ်တမုတ်တရားတွေအားလုံးဆိုင်းဆောက်သွားလိမ့်မယ်အလတ်ရဲ့ကြီးစံမှုအလတ်ရဲ့ဂုဏ်အရေးချက်အလတ်ရဲ့ကုဒရတ်ကရေးလို့ကိုယ်မှာမဟုတ်မတန်းတယ်ကိုယ်မှာမဟုတ်ပါဘူးရှီအာယတ်မှာလောရှိမကအမင်းရှိတယ်ကုလ်အင်နာမာအနာဘရှရုန်မစ်လူကုမ်ယူဟာအလိုင်ယအန်နာမာအီလာဟူကုမ်အီလာဟူဝါဟီဒီဒီကနေ့ပြီးတော့လောရှိမကမင်းရှိနေတယ်ကမ္မနမဒီဆလ္လာလာဟူအလိုင်ဟူဝါဆလ္လမ်ကိုပြောခဲ့အတင်းလူတွေကိုပြောလိုက်တယ်ငါကနဗီလူတွေတဲ့ကနေပြီးတော့လောရှိမကဖန်ဆင်းလာတယ်လူသားတွေတဲ့ကလူသားဖြစ်တယ်ငါကနဗီဖြစ်တယ်ဒါပေမဲ့လူသားချင်းပြင်မှာမလူတဲ့အချက်ကပါလဲငါကိုယ်တော်ကအပေါ်မှာအလ္လာဟ်ကနေဝဟီလာတယ်အဲဒီဘုရားတော့ဝဟီမလာဘူးဒီကနေ့ပြောလဲဗာတိယလို့ဆိုတမန်တော်ကနဗီဖြစ်တယ်တမန်တော်အပေါ်မှာဝဟီလာတယ်တမန်တော်ကလူဖြစ်တယ်အခြားလူနဲ့ဖန်ဆင်းရတာမခလို့မဟုတ်ဘူးကျွန်တော်တို့လိုပဲလူသားအင်စာဖြစ်တယ်ရှီအာယတ်မှာလောရှိမကအမင်းရှိတယ်ပမန်ကာနာယရ်ဂူလီကာအရ်ဘီဖလယာမလ်အမလန်ဆာလီဟွန်ဝလာယူရှရီဘီအီဘာဒတ်ရဘ်ဘီအဟာဒာဒီကနေ့ပြီးတော့လောရှိမကပြင်ပြနေတယ်အလောရှိမကဝဟီပြီးတဲ့အမိပြီးတဲ့အချင်းလူကားတဲ့တည်ပြီးတဲ့နောက်မှာအလ္လာဟ်နဲ့ပြန်ပြေးဖို့အတွက်ပြန်ဆုံမှုအတွက်ယုံကြည်ချက်ရှိတယ်အဲ့ဒီယကင်ရှိတယ်ပြန်လဲဆုံစည်းဖို့အတွက်လိုလားတယ်ဆိုရင်အလုံးစုံတစ်ခုကိုလုပ်ခိုင်းတဲ့အခုကတောင်းမြတ်တဲ့အာမလ်အီဘာဒတ်တွေကိုလုပ်ပါတယ်နောက်တစ်ခုကရှရစ်တဲ့အမှုကလည်းပြီးတော့ရှောင်းအလ္လာဟ်တောဟီဒ်ကိုလက်ခံအလ္လာဟ်တပါးလဲဆိုတာကိုလက်ခံအလ္လာဟ်တပါးလဲကအီဘာဒတ်တွေလုပ်အဲ့ဒီချက်နဲ့ချက်အခုကမိမိကအကီလာနဲ့ပတ်သက်ပြီးအီမန်နဲ့ပတ်သက်ပြီးတော့မံကန်ရမယ်နောက်တစ်ခုကအမလ်ကကောင်းတဲ့အမလ်ဖြစ်တာပြဒီမရှိစတဲ့ပြရတာကလူတယောက်ရဲ့အမလ်အလ္လာဟ်လက်ခံမှုတော့ကားစီကံချက်၃ခုတယ်၃ခုရှိအဲ့ဒီစီကံချက်၃ခုအရှိမလားတစ်ခေါက်ပြောခဲ့တာဒုတိယတစ်ခေါက်ပြန်ပြောတာမမှီသွားဒီစီကံချက်၃ချက်ကဘာလဲဆိုတော့နံပါတ်၁လူတယောက်ရဲ့အမလ်အစ်ပါဒတ်သူ့ရဲ့အီမန်အားလုံးကိုလက်ခံမှုတော့စီကံချက်၃ခုတွေကနံပါတ်၁ကသူ့ရဲ့အကီလာယုံကြည်ချက်မှန်ရသူ့ရဲ့အကီလာကတာနာကပြတဲ့အတိုင်းယုံကြည်ရမယ်မယုံကြည်တဲ့အရာကိုမယုံကြည်ရအောင်ညင်းပယ်ရမယ်ညင်းဆိုင်ရမယ်ယုံကြည်ထိုက်တဲ့အရာဒီအားလုံးကိုသူတယောက်ကယုံကြည်အဓိကတော့အီမန်နဲ့အီမန်ကောင်းလို့ဆိုရင်သူကအမလ်အလ္လာဟ်လက်ခံအကယ်၍အီမန်မှာသူကမယုံမှုရှိနေတယ်ပြတ်နေတယ်မရှိခင်မရှိရတဲ့ယုံကြည်ချက်တွေရှိနေပြီဆိုရင်သူကအမလ်အီဘာဒတ်ကဘလောက်ပဲကောင်းတဲ့အီဘာဒတ်ဖြစ်နေပါစေအမလ်ဖြစ်နေပါစေရှိုက်တန်နဲ့အမလ်အီဘာဒတ်ကြီးအများကြီးလုပ်ခဲ့တာပဲသို့တော့သူကအမလ်ကြီးအလ္လာဟ်ဘယ်လိုမှမကောင်းဘူးလေအဲ့ဒီတိုင်းမလူတယောက်မှာအီမန်မရှိဘူးဆိုရင်အဲ့ဒီကကောင်းတဲ့အဘာဒတ်တွေလုပ်ထားခဲ့ရင်လည်းသူ့ကိုအချိုးပြမှာမဟုတ်ဘူးအလ္လာဟ်လက်ခံမှာမဟုတ်ဘူး။နမမစီကကအမလ်အဘာဒတ်လုပ်တဲ့အခါကျရင်
نیت ماں کا مولا دے نیت کا اللہ اٹو بے ٹھیک ہے باوے لو نو سو لان تو نی نے لان ما چا نی دے گیلوں کو پھیرائی نے لان مو لان ما چا نی دے نبی اور کو کو کہیں ہا ما اللہ نے تب اس نے نیت پا رہے سو علی تکو کو اچان کر دیا اللہ مغفرت دی ہوا اچان کر علی نیت ما پاو سو نہیں کہ زندگی تو کو لو نس حج تو نس روزہ رہتا روزہ بو روزہ نفل بو نفل صدقہ بو صدقہ تھا دعا لے نیت ما مانو سو تو با ما اچو نہ ہو نمبر 3 عمل نمبر 3 عمل لگا مو تو سی گا کو لو لے کے عمل بے عمل بے کی بے عبادت بے کی بے لو یا بے تو سو بے کی شریعت نے کہیں جی کا میں سنت نے کہیں جی کا میں شریعت نے کہیں جی دے سنت نے کہیں جی دے سو اللہ کا علی عبادت کو لگا میں علی عمل کو لگا میں تو اور جی تو کو پیانو نے مت عمل کو اللہ لگا مو تو نیت عقیدہ ما یا میں ایمان سی کا میں ایمان کا منگایا میں نمن کا تو کے نیت منگایا میں نمن تو کو لو دے لو یا کا سنت نے انی کی کا میں شریعت نے کہیں جی سی یا دیگر ایک تو دا سوا